ထိခိုက်ဒဏ်ရာရရှိတဲ့အခါထိခိုက်ဒဏ်ရာရရှိတဲ့သူကိုဆေးရုံစည်းကမ်းတွေကိုမပို့ဆောင်ခင်မှာအရေးပေါ်လှောက်ဆောင်ပေးရမယ့်ရှေးဥတ္တနာပြည်သူနည်းတွေရှိပါတယ်ရှိဥဒနာပြည်သူနည်းတွေကိုလူတိုင်းသိရှိထားမယ်ဆိုရင်အရေးပေါ်အခြေအနေကြုံတွေ့လာတဲ့အခါမှာထိခိုက်ဒဏ်ရာရရှိတဲ့သူကိုမှတ်ကန်တဲ့ဆုံးဖြတ်ချက်နဲ့ကူညီဖေးမပေးနိုင်ပါပါရှိဥဒနာပြည်သူမှုပြုလုပ်ရခြင်းရဲ့ရည်ရွယ်ချက်ကိုအထွေထွေယောဂအထုကုဆရာဝန်ကြီးဖြစ်သူဒေါက်တာဦးမောင်ကျော်နိုင်ကအခုလိုရှင်းပြပါပါတယ်ဆရာကတော့အထွေထွေယောဂအထုကုသမားတော်တူဖြစ်ပေမဲ့ဒီသင်္ဘောသားတွေနဲ့သင်္ဘောရရှိလုပ်မဲ့သူတွေကိုဒီအခြေခံရှိဥဒနာပြည်သူနည်းနဲ့ medical first medical care တင်နန်းတွေကိုလည်းတင် जा ပို့ချပေးနေတဲ့ဆရာတူဖြစ်ပါတယ်အဲ့တော့ဒီရှေးဥတ္တနာပြုစုခြင်းဆိုတာကတော့ထိခိုက်ဒဏ်ရရှိတဲ့သူတယောက်ကိုကိုယ့်ထက်ကျွမ်းကျင်သူဆေးဝန်နှန်းဒီဆေးပစ္စည်းကိရိယာတွေမရရှိမီမှာအသက်ကယ်တရန်ရည်ရွယ်ချက်နဲ့ယောဂါထပ်ပြီးတော့ပုံမဆိုးသွားစီရန်နဲ့ပြင်ပြန်စွာဒါပျောက်ကင်းနိုင်ရန်ရည်ရွယ်ချက်တွေနဲ့ကနဦးပထမဦးဆုံးကုသမှုပေးခြင်းကိုရှေးဥတ္တနာပြုစုခြင်းလို့ခေါ်ပါတယ်အဲ့တော့ရှေးဥတ္တနာပြုစုခြင်းပြုလုပ်တဲ့နေရာမှာကိုယ့်ရဲ့အနီးတွဲမှာရှိတဲ့အစဉ်ပြေတဲ့တင့်တော်တဲ့ပစ္စည်းတွေနဲ့ဆရာတို့ကကူညီဆောင်ရွက်ပေးသွားမှာဖြစ်ပါတယ်။ဥကောင်းကိုထိခိုက်ဒဏ်ရာရမိတဲ့အခါသွေးထွက်မှုရှိမရှိကိုစစ်ဆေးပေးဖို့လိုပြီးသွေးထွက်တယ်ဆိုရင်သွေးထွက်မှုနည်းအောင်လုပ်ဆောင်ပေးဖို့လိုတယ်လို့သိရပါတယ်။ဥကောင်းထိခိုက်ဒဏ်ရာရမိသူရဲ့တတိအနေထားကိုလည်းအလွယ်ဆုံးနည်းလမ်းနဲ့တိုက်တာကြည့်လို့ရတယ်လို့ဒေါက်တာဦးမောင်ကျန်နိုင်ကပြောပါတယ်။နံပါတ်၁တည်းနဲ့ဒီဥကောင်းကိုထိခိုက်ဒဏ်ရာရှိတဲ့လူတစ်ယောက်လဲနေပြီဆိုလို့ရှိရင်သူ့ရဲ့ position အနေထားအရေးကြီးပါတယ်။အဲ့တော့သူ့ကိုကိုကဘာလို့ပေးရမလဲဆိုတော့ဒီပက်လက်နေထားမှာတစောင်းပုံတံတန်းလေးနဲ့ခေါင်းနဲ့လေပင်ကိုထိမ့်ပြီးကင်ထားပေးဖို့အရေးကြီးပါတယ်။နံပါတ်2နေနေကတော့သူ့ရဲ့ခေါင်းထိခိုက်ဒဏ်ရာရတဲ့နေရာမှာသွေးယိုစေးမှုရှိသလားကြည့်ရပါမယ်။ active bleeding ကိုရဲသွေးစီးဆင်းနေတာရှိတယ်ဆိုရင်ဆရာတို့အဝတ်သက်နေတစ်ခုရှာပြီးတော့ခောက်ပြီးတဲ့အခါမှာဒီသွေးယိုစေးမှုအပေါ်ကနေသွေးတိတ်အောင်ဆရာတို့ဖိထားပေးဖို့လိုပါတယ်။အဲ့ဒီအခါမှာတော့အဝတ်သက်ရဖို့တော့လိုပါတယ်။နောက်တစ်ချက်ကတော့သူရဲ့သတိအနေထားကိုစစ်ဆေးရမှာပါ။များသောဖြင့်ဥကောင်းထိခိုက်ဒဏ်ရာရှိတဲ့သူတွေကဒီအသည့်ထိခိုက်မှုတွေရှိပါတယ်။အဲ့တော့အဲ့ဒီမှာဆရာတို့စစ်ဆေးတဲ့အခါမှာနီးနီးနဲ့စစ်ဆေးလို့ရပါတယ်။သူရဲ့သတိအနေထားပေါ့နော်။အဲ့တော့အများစုလွယ်လွယ်ကူကူသိတာကတော့ဆရာတို့ဒီ AVPU ဆိုတဲ့ method ပါ။အဲ့တော့ A ဆိုတော့ alert ပေါ့။ alert ဆိုတာကသူကခေါင်းထိခိုက်ဒဏ်ရာပေမဲ့သူကမျက်စိကပွင့်နေတယ်။ကိုယ်နဲ့စကားပြောလို့ရတယ်ဆိုရင် alert ပေါ့နော်။ဒါဆိုသိအခြေအနေမစိုးဘူးပေါ့။ဒုတိယတော့မျက်စိမိတ်နေမယ်မှိန်းနေမယ်ခေါ်လိုက်တဲ့အခါမှာ verbally response ပေါ့နော်သူ့ကိုခေါ်လိုက်တဲ့အချိန်မှာသူမျက်စိပွင့်လာမယ်ပြန်ပြောတိုင်ခြင်းမှာပြောနိုင်မယ်ပြန်ပိတ်ပိတ်သွားမယ်ဘာပဲဖြစ်ခေါ်လိုက်တဲ့အချိန်မှာပါးစပ်နဲ့အတန်နဲ့သူ့ကိုနှိုးလို့ရတယ်ပေါ့နော်နောက်တစ်ခုကတော့ဘယ်လိုမှခေါ်လို့မရဘူး pain လို့ခေါ်တဲ့နာကျင်အောင်လုပ်တဲ့အခါမှာမျက်စိပွင့်လာတယ်ပြီးလို့ရှိရင်ပြန်ပြီးတော့မှိန်းသွားတယ်ပေါ့နော်အဲ့ဒါဒီဆိုရင်တော့ pain response ပေါ့နောက်ဆုံးကတော့ဘယ်လိုနာအောင်လုပ်လို့မျက်စိကိုဖွင့်မလာတော့ဘူးဆိုရင် unconscious ပေါ့เนาะအဲ့တော့ AVPU ဆိုတဲ့နီးနဲ့ဒါလွယ်လွယ်ကူကူသူ့ရဲ့သတိအခြေအနေကိုပြောလို့ရပါတယ်ပေါ့เนาะအဲ့တော့အစင်လိုက်ပဲအလားဆိုရင်တော့သိမစိုးဘူး verbally စကားပြောလိုက်လို့မျက်စိဖွင့်လာရင်မစိုးဘူးเนาะပြီးရင်နာမပဲဖွင့်တယ်ဆိုရင်တော့တနည်းလေးစိုးနေပြီလုံးဝ response မရှိတော့ဘူးဆိုလို့ရှိရင်တော့အခြေအနေမကောင်းဘူးပေါ့အကြမ်းမြင့်ဒီလိုခွဲလို့ရတယ်အကယ်၍နာကျင်အောင်လုပ်တော့မှသူ့မျက်စိပွင့်မလာဘူး response မရှိဘူးဆိုလို့ရှိရင်တော့ဆရာတို့ကရေးကြည့်တယ်သူကိုအသက်ရှူမရှူဆက်ပြီးစစ်ဆေးဖို့ရှိပါတယ်။เนาะအဲ့ဒီခါမှာဆရာတို့က open airway and chest breathing လို့သုံးပါတယ်။သူ့ရဲ့မေးစီကိုမော့ပြီးတော့အသက်ရှူသေးရလားဆိုပြီးကျွန်တော်တို့စစ်ဆေးရပါမယ်။အသက်ရှူခဲ့ရင်တော့သူ့ကိုတဝက်ဘေးဆောင်ပုံသဏ္ဍာန်ဆရာတို့ခေါ်တော့ recovery position လို့ခေါ်တာပေါ့เนาะ။အသက်ရှူလမ်းကြောင်းပပိတ်ဆို့အောင်เนาะအသက်ရှူလမ်းကြောင်းတွေကချွဲတွေကယ်ရှိခဲ့ရင်ပိတ်ဆို့မှုမရှိအောင်သူ့တဝက်တစောင်းမှောက်ခုံပုံသဏ္ဍာန်နဲ့ကျွန်တော်တို့ပြောင်းပြီးထားပြီးတော့အခုညီလာတဲ့အထိစောင့်ရပါမယ်။အဲ့တော့ဒီလိုသတိအနေထားရော့ချနေတဲ့သူတွေကိုတော့ဗဇက်ကနေဘာမှသွားတိုက်ဖို့မသိဘူး။နောက်တစ်ခါခေါင်းကိုထောင်ထားဖို့မသိဘဲနဲ့သူ့ကိုအုံနောက်ထဲကိုသွေးလျှောက်အောင်เนาะသူ့ကိုဘေးတိုက်အနေထားနဲ့ဒီမြေပြင်ပေါ်မှာပဲလဲထားတာသူ့အတွက်အကောင်းဆုံးဖြစ်မယ်လို့ဆရာကြီးနဲ့ဒီမှာပြောချင်ပါတယ်။ဥကောင်းထိခိုက်ဒဏ်ရာရမှုအတွက်အရေးပေါ်ကြည့်ရှုဆောင်ရှောက်ပေးတဲ့ရှေးဥဒနာပြုစုမှုအကြောင်းကိုတင်ပြပေးလိုက်တာဖြစ်ပါတယ်။ကျွန်တော်တန်းဆိုပါ